also friend only net တင်နိုင်ကြလားပြောရအောင်လေအဲ့တော့သူ friend only net တင်နိုင်လဲလဲပြီးပေါ်နေမှာပေါ်မှာနဲ့ဆိုနည်းနည်းပေါ်တိတ်တော့ယူတာပေါ့ဟို interview line နဲ့ဈေးပန်းခင်းတာကိုယ့်ကိုလည်းပြန်ကြည့်ပြီးတော်တော်လေးလက်သနာနေကိုရီးယားကျတော့ဟို public မှာမရှိပါဘူး friend only မှာရှိရအောင်အားပဲဖွင့်လို့ရမလဲလာတဲ့ရေမဖွင့်ဖြစ်ဘူး။ခုနကပဲခုနကသူနဲ့ဆိုတဲ့နော်။အာဒါခင်နေပေါ့နော်ဒီ96လားရှင်။ဒါပေမဲ့အဲအချိန်တွဲမှာတော့သူလောဆယ်အသက်ခွဲစရာလည်းမရှိတော့လောဆယ်ရှိစားလည်းမရှိပါဘူး။လာပြောလို့ရပါတယ်။ဟောကြောင့်ညာ။အဲ့ဆို friend only နဲ့တင်တာ။မပြောရဘူးလေ။အဲ့တော့သူ friend only နဲ့တင်တိုင်းလဲလိုက်ပြီးပေါ်နေမှာပေါ်ပါနဲ့ဆိုနည်းနည်းပေါ့။တိတ်တော့ယူတာပေါ့။မဟုတ်လေ။တိတ်တော့ယူတာပေါ့။ဒါပေမဲ့လူမသိစေချင်ဘူးပေါ့နော်။ဒါပေမဲ့ရှိတယ်။သူကညာအိတ်ခါနီးဆိုရင်ကြောပေါက်လားဟုတ်တယ်မြင်နေရတော့တက်လာပြီဆိုတာသူဘာတင်လာ friend only နဲ့ဒါ friend only နဲ့ပဲပြောတော့မယ်ဘာတော့မပြောဟုတ်တယ်လူတင်စက်ခဲတာများတယ်လေနော်အဲ့တော့လေကိုအချင်းချင်း friend ပဲတည်ပေါ့နည်းနည်းယူရပေါ့ရှိပါတယ်ပေါ့ငါလူချိန်တာပေါ့ရှိပါတယ်ပေါ့ဒီလိုလေးပေါ့လူတင်ကြီးအောင်လို့ကွာကွာတက်မှာငါလည်း8ပြီပေါ့နော်ကြီး8ပြီနော်သူလည်း8ပြီအဲ့ friend only ပဲပြောကိုကိုပေါ့နော်မသိဘူးကိုကိုပေါ့အဲ့တော့ပါကျွန်တော်မရှိပါကျွန်တော်ကတော့မရှိဘူးပြောရင်လေလူတွေကယုံမှာမဟုတ်ဘူးလေမယုံကြပြန်ဆိုတော့ဒီပြန်ပြန်လေးပေါ့ဒီလိုလေးပဲပေါ့တက်ပေါ့အလေးတေးပေါ့အေးအလေးတေးပေါ့အဲလိုလေးတော့ဘာညာပေါ့ဒီလိုလေးကတော့ဘာလို့လူမမယုံကြတာပေါ့အဲ့တော့အထင်ကြီးလက်စနဲ့တော့ကြီးကြပါစီပေါ့ဘာလို့ဆိုဟို interview line နဲ့ဈေးပန်းခင်းတာကိုယ့်ကိုလည်းပြန်ကြည့်ပြီးတော်တော်လေးတော့သနာနေကိုရီးယားကျတော့ဟို public မှာမရှိပါဘူး friend only မှာမရှိပါဘူးproblem မရှိပါဘူးအဲ့လိုမျိုးတွေရှိတာဘာလို့ဆိုဟုတ်လဲဟုတ်တယ်တော်ကြာနေဟိုတက်လာပြန်ဘယ် interview ပဲဖြစ်ဖြစ်ဘူးလားဈေးပန်းခင်းပြန်ပြီတော်ကြာဆိုခင်းပြန်ပြီခင်းပြန်ပြီဆိုကို့ဟာရယ်ကို့ဟာကိုပြန်ကြည့်တော့ယွန်လာတယ်ဘောတော့တကယ်ပြောရင်တော်တော်ပြားလို့မခင်းတော့ဘူးလို့ချိန်တိုင်တော့တော်သူရှိလာမှာဘောနော်ဒါတော့မရှိလည်းမရှိဘူးပေါ့အဲ့မှာအရှိရှိတိုင်းလေးပေါ့ဒီလိုလေးပဲဟိုတိတ်ပြီးတော့မစဉ်းစားတော့ဘောဟုတ်ပြောနေတဲ့ကအမွန်နော်ဘောအဓိကတော့လူတိုင်းမှာရှိတာပေါ့နော်အဓိကတော့ဟိုအတစ်ပဲဖြစ်ဖြစ်အဒီအစိုးရပဲဖြစ်ဖြစ်ရှိတာပဲဒါပေမဲ့အဓိကညစ်လေခဏညစ်ထုတ်လိုက်တယ်ပေါ့အဓိကကိုအလုပ်တွေရှိသေးတယ်လေကိုလုံးဝမဲ့အလုပ်တွေအလုံးတော့စိတ်ချတယ်ပြောပြောနေအဲ့ဒါကြောင့်ကိုဖက်ဝင်ချင်းရလူတွေလည်းပြောတယ်ကိုကလည်းပြောရတယ်အဲ့ဒါလေးကိုကြိုက်တယ်ဟိုခုနပြောသလိုပေါ့ဟိုစိတ်ညစ်စရာလေဘာလို့ပျော်လဲဆိုတော့တကယ်ပြောစိတ်ညစ်စရာများလို့စိတ်ညစ်စရာများလို့ဒါကျွန်တော်တို့ကပူပြောပူပြောနေလိုက်တယ်ဘာလို့ဆိုမလိုချင်လို့လေနော်စိတ်ညစ်မှုတွေမလိုချင်စိတ်ရှုံ့မှုတွေမလိုချင်တော့အပြုံနဲ့ပြောင်းပြန်ဖုံးလိုက်တဲ့အခါမှာကိုယ့်ကိုဟိုဖြည့်သိမ့်လို့ရတယ်အဲ့လိုမျိုးပြီးကြော်လွားလိုက်ပြီးတော့ဟိုပူကောင်းတဲ့ဟာတွေကိုရရှိဖို့ယုံကြည်ရတယ်အဲ့လိုမျိုးပူပြီးတော့ပျော်ပျော်နေဖြစ်တယ်ဘာလို့ဆိုစိတ်ချစိတ်ညစ်တာတော့ရှိတာပဲလူတိုင်းစိတ်ရှုပ်စရာလည်းရှိမယ်စိတ်ညစ်စရာလည်းရှိမယ်ခက်ခဲတာလည်းရှိတယ်ကျွန်တော်ဓာကြီးထိုင်တွေးနေတော့လေဘာမှအတိတ်ပြောင်းရောရှိတော့အဲ့တော့ဘာလို့လဲစိတ်ညစ်ပူကြည့်လိုက်တယ်ပေါ့ပူဟာတာပြောလိုက်တယ်အဲ့တော့တယောက်တည်းမှန်ကြည့်ပြီးကိုယ့်ကိုဟန်သားထိုင်ပြောရင်လေပြောနေလိုက်တော့ relax ဖြစ်သွားတာပေါ့နော်ဒါကတော့ကို့အတွက်ပါပဲဟုတ်အဓိကတော့အဲခုနကသူပြောတဲ့ဟာလေးပေါ့နော်အဲသူပြောသလိုမျိုးပေါ့ခုနကအရန်တိုက်ဆိုင်နေသူလည်းလေဒီဟာသားတွေဆိုက်ပြီးတယ်ဆိုအဲ့ချိန်တော့ကြာကိုအရန်စိတ်ညစ်ရဘောကမအားလို့မျိုးမထင်မှတ်ထားရအများကြီးကျုံကျုံတော့ချက်ပါဖြစ်တယ်ဆိုကို့ရဲ့ထွက်လန်တစ်ခုကရီလိုက်တာအာပါရီလိုက်တယ်ပျော်လိုက်တယ်ဖတ်ပါတော့အဲ့ဒီဥစ္စာကိုလူမမြင်ဘူးတကယ်တမ်းကတော့အာသူကတောင်ချက်ဟာသရိုက်တယ်အမှန်မှန်တော့အာသရိုက်လေအပိုစိတ်ညစ်နေလေပဲစိတ်ညစ်လေကိုကအဲ့လိုမျိုးပို့ပြီးတော့လောက်ဖြစ်တယ်ဘာလို့လဲဆိုတော့ကိုကအဲ့လိုစိတ်ညစ်တဲ့အချိန်မှာကိုကအဲ့တင်လိုက်တယ်ဟာသဗီဒီယိုတင်တယ်အမှကွန်မန့်လေးပြန်မန့်ကိုကပြန်អော်ပြန်ပြီးမှုရေးအဲ့လိုမျိုးလေးဆိုတော့ကိုရဲ့စိတ်ထွက်ပေါက်တစ်ခုအနေနဲ့ပျော်သွားတယ်ပေါ့နော်အဲ့လိုမျိုးပေါ့တကယ်တမ်းကတော့အဲလူတိုင်းမှာတော့စိတ်ညစ်စရာရှိတယ်အဲ့စိတ်ညစ်တဲ့အချိန်ကျပို့ပြီးတော့အဲ့လိုမျိုးပိုပျော်ခြင်းနဲ့နောက်ပိုင်းကျတော့ဘာဖြစ်လဲဆိုတော့အဲတကယ်စိတ်ညစ်တာလည်းလက်မခံစားနိုင်တော့အဲ့တော့အမြဲတမ်းဒီပျော်ရွှင်နေတဲ့ life ကိုပို့ကြိုက်လာတယ်ကြိုက်လာတော့ပို့ပြီးတော့လှုပ်ဖြစ်သွားတယ်ဟုတ်အဲဖြတ်တန်းတာတော့ခုနပြောသလိုပေါ့ဟိုညစ်ပြီဆိုရင်တော့လူကစိတ်ကတော့မှိုင်တာပေါ့နော်လူကလည်းရှင်းမဘာမှမလုပ်ချင်တော့စိတ်တည်ညစ်တယ်ဆိုတော့မကောင်းဘူးပေါ့နော်ဟို minus ပြနေတဲ့ဟာမျိုးကြတော့ဟိုအပေါင်းပဲရအောင်တော့ကျွန်တော်တို့ကပူရည်တယ်ပူပြီးတော့သို့မဟုတ်ကိုယ်စိတ်ပျော်မဲ့ environment တစ်ခုသွားလိုက်တယ်ပေါ့ဥပမာကျွန်တော်စိတ်ကဘယ်လိုပျော်မလဲပေါ့ခုနတူတူဆိုရင်ဥပမာ video လေးရိုက်လိုက်တယ်ပြီး comment တွေကြည့်ပုံနေဆိုရင်ဒါသူ့အတွက်ကသူပျော်တဲ့ environment ဖြစ်သွားဥပမာကျွန်တော်ဆိုရင်အချင်းဆိုမလားသို့မဟုတ်အပျော်မယ်ဆိုရည်ချင်းနေဘယ်လိုဒီနေရာမှာရည်ရမလဲဆိုရင်အဓိကတော့ပျော်စရာကောင်းတဲ့နေရာတစ်ခုပဲ
လိုက်ရှာပြစ်တာညာအဲ့လိုပျော်စရာကောင်းတဲ့နေရာတွေကိုလိုက်ရှာလိုက်တယ်ပြီးအဲ့မှာပျော်လိုက်တယ်ဆိုရင်အဲ့စိတ်ညစ်စရာကြီးကဟိုမရှိဘူးတော့မဟုတ်ဘူးရှိနေဒါပေမဲ့အများကြီးတွေးပြီးတော့မပူတော့ဘူးမပူဘဲနဲ့ပော့ပော့ပါးလေးဖြတ်တန်းလိုက်တဲ့အခါမျိုးမှာတော့ဟိုတေးကြကျွန်တော်စိတ်ကပော့သွားတော့ဖြတ်တန်းမှုပူအားရှိသွားပါတော့နော်ဟုတ်ဆိုဟုတ်လူရနူရီတော့တင်လာကြည့်တော့ကွာကျန်တဲ့ကိစ္စဆိုတိတ်စိတ်မြင့်တယ်လင်းနာရှိနေမှာတဲ့အဲ့တကူပဲရှိရသူ့မှာအပေါ်လေကျန်တဲ့မိသားစုအပူလည်းမရှိဘူးမိသားစုဆိုလို့ရှိရင်လည်းဟိုအဆင်ပြေလေစီပါရီလူမျိုးရအကုန်အဆင်ပြေကျန်တဲ့မိတ်ဆွေတငယ်ချင်းလူလေးသေးမရှိဘူးအဆင်ပြေဒါပေမဲ့အဲ့အဲ့လိုမျိုးပေါ့နော်ပုံမှန်မိသားစုတော့ပါဆိုဒါပေမဲ့စိတ်ဆင်းရဲစရာမရှိဘူးပေါ့နော်အဲ့ကွာခါကျတော့ရှင်ကွာမင်းပြဆိုတော့နည်းနည်းအခြေရရောရခတ်တာပေါ့နော်အဲ့ဥစ္စာပေါ့လင်းနာရွေးကောပြောမဲ့ဆိုတော့အဲ့တိတကူပါပဲကျန်နာပေါ့မှမရှိကျန်တဲ့နဲ့ပတ်သက်လို့သူ့မှာဆင်းရဲစရာဘာမှမရှိဘူးဘာသာရေးလည်းလောက်တာဖြစ်တဲ့အတွက်ကွာအဆင်ပြေနေရဟုတ်ညာတော့ပဲခုဆိုရင်တော့တိတ်မထားတော့ဟုတ်လေအမြဲတမ်းလေးပျော်လွယ်လို့လေမဟုတ်ရဲ့ပြင်းပြန်ကြီးအဲ့လိုမျိုးတစ်ခါလေးတော့လေစိတ်ညစ်စရာလေးရှိရကုန်မှာပြန်ဖြစ်လိုက်တက်လိုက်ပေါ့ပြန်ချလိုက်ပေါ့ကျွန်တော်တို့တကယ်ပြောစိတ်ညစ်စရာဟိုမေမေရဲရတော့မရှိဒါပေမဲ့အဲ့လိုဟိုတစ်ခါညာဟိုလူရဲ့ကျွန်တော် site ဘောတစ်ခုအဲ့လိုရှိတယ်တဲ့အဲ့တောင်းတန်းတွေဘာမှဘာမှမသိတဲ့အဲ့လိုစိတ်ညစ်တာမျိုးတွေရှိတယ်တစ်ခါညာလေဟိုစိတ်ရှုပ်တာတွေကအလိုလိုပေါ်ပေါ်လာတယ်ပေါ့အဲ့လိုမျိုးကြောင့်ဟိုဘလိုပဲဖြစ်ဖြစ်ကိုအမြဲတမ်းလိုလိုပြုတ်ပြောနေပြတာများတယ်။ဘာလို့လဲဆိုတော့ဟိုဟာကြဖြစ်တယ်၊ဒီဟာကြဖြစ်တယ်၊ဒီဟာကြဆိုတာကြီးကိုခွဲလို့မရဘူး။လောက်တဲ့အရာတိုင်းမှာကိုချင်းပြောရင်ဟိုစိတ်ညစ်စရာကပေါ်နေတာ။စိတ်ချုပ်စရာလည်းပေါ်။ဘာလို့အခက်ခဲတွေကလည်းများတာ။ဘာလို့လို့အခက်ခဲကရှိမှာလဲ။ဆိုတော့အဲ့အခက်ခဲတိုင်းကတော့ခုနလိုကြော်လွားတဲ့အပိုင်းမှာတော့ပြုတ်ပြောနေလိုက်တယ်။စိတ်ကို relax ပေးလိုက်ဆိုသွားအဲ့စိတ်ချုပ်ပြန်ဖဲဖဲကိုလုံးစရာရှိရမယ်ကိုလုံး။အဲ့လိုမျိုးနဲ့ပဲကြော်လွားရင်းနဲ့ပဲ။ပြောပြပိုနေပြစ်သွားတယ်ဟုတ်ရှင်ရှင်ကျွန်ညာငါးခုလောက်နောက်ရွှေ့ထားလိုက်တော့ဒီဟာရိုက်ပြီးတော့နားပြီနားပြီးဆိုအဲ့နည်းနည်းစတေးဟိုမှာရမယ်အရန်လားလို့ကျွန်တော်ပြောပါယောဂပုံမှန်လေးရေရှည်ကြတော့ခုကအားလုံးညီပါကိုဖြစ်နေတာပေါ့နော်နေရာတုံးမှာဖြစ်နေဆိုနားမယ်လားကုန်ကြမှာပဲအဲသူတို့အချိန်လေးအချိန်လေးပြန်ကြည့်ပြီးတော့အချိန်လေးကောင်းနေတော့ကျွန်ညာလက်ခံထားတော့6ခု9ခုလောက်ထက်ရှိသေးရပေါ့နော်ရရမှာလေဟုတ်အဲကျွန်တော်ကတော့ဒီနောက်ထွက်မဲ့တခြင်းတွေအတွက်ကအဲ့ recording တွေကဟိုအကုန်လုံးအမှန်ဒီကာလာလေးမှာလုပ်ပြီးတော့မြန်မြန်လေးသွားမှာနော်ဒါပေမဲ့အခုကတော့နောက်ဆုတ်လိုက်တာပိုကောင်းမှာပေါ့နော်ဆိုတော့ဟိုခြေနေလေးတွေရှိတော့ဘယ်လိုဖြစ်တော့နည်းနည်းနောက်ဆုတ်လိုက်တာပိုအဆင်ပြေကွက်ကိုဘယ်ဒီကာလာလေးမှာဟိုပါပဲဘယ်လိုပြောမလဲစေဟုံးကြီးနဲ့ပဲချက်တမ်းပါချက်တမ်းမှုအနည်းကင်းနေပေါ့နော်အကောင်းဆုံးဟိုကုဆန်တော့လည်းအရင်မြန်နေတဲ့ခါမှာတော်တော်လေးတော့ဟိုစိုးရင်ကြရပြီးတော့ပြန်ဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးဆိုတော့အလုံးလေးကူးဆိုင်ပြီးနေပါပေါ့မတ်လေးတော့လည်းအတက်နိုင်ဆုံးမဖြစ်မနေကိုတက်ပြီးပါလက်လေးစီးပါလို့ပြောချင်ပါဟုတ်အခုလိုကျွန်တော်ဟိုနှစ်ယောက်စလုံးပေါ့နော်အားပြီးနေတဲ့ပရိသတ်တွေရောချစ်ခင်မိကြတဲ့ပရိသတ်တွေရောကျွန်တော်တို့ကိုအမြဲတမ်းဟိုအကောင်းဘက်ကမြင်ပြီးတဲ့ပရိသတ်ကောမကောင်းဘက်ကမြင်တဲ့ပရိသတ်တွေအားလုံးရောအပလိုဖြစ်ဒီကိုဗစ် yes second week မှာတော့အရန်ကြီးကိုစိုးရင်ကြာကောင်းနေပါတယ်ပြီးအရန်လည်းကူးစက်နှုံမြန်နေတယ်ပြီးမထင်လို့ကူးစက်နိုင်တဲ့အခြေအနေမျိုးဖြစ်တဲ့အတွက်ကြောင့်မလို့တက်နိုင်တော့ကျွန်တော်အိမ်ထဲမှာပဲနေပါပြီးလက်ကိုဟိုစေးပါဘူးเนาะအမြဲတမ်းစေးပါ mask ကိုသွားပြန်ထိုင်တော့ဘယ်သွားကိုတက်ထားပါဘောเนาะဆိုတော့ဒါတွေကအရင်အရေးကြီးပါတယ်အဲကျွန်တော်ဟိုဘလို့ဖြစ်မိမိတူတူတယောက်ကြောင့်ပဲဖြစ်ဟိုမိမိမှာရှိလေဟို resistant ကောင်းရင်တော့လေနေလို့ရပြီမဲ့လို့ဥမာကိုကြောင့် resistant မကောင်းတဲ့လူတွေလေကူးသွားနိုင်တဲ့အပေါ်မှာရှင်းရင်ကြလေးဖြစ်လာနိုင်တဲ့အတွက်ကြောင့်မလို့အများကြီးပို့ပြီးတော့နှစ်ဆသုံးဆခူးဆိုင်ဖို့လိုပါတယ်လို့အပြင်ကျွန်တော်တို့ဒီကြောင်ညာလေးထွက်လာရင်လည်းအားပေးပါပေါ့အဲလိုပါလေကြောင်ညာလေးထွက်လာရင်လည်းအားပေးပါပြီးတော့ဟိုကျွန်တော်လည်းလိုအပ်တာရှိရင်အာပြန်ပြီးတော့ထောက်ပြအဝေခံပေးပါလို့ဟုတ်ပြောချင်ပါတယ်အားလုံးအများကြီးချစ်ပါတယ်ဟုတ်ကျွန်တော်ခုနကပြောသလိုပဲပေါ့နော်ကျမ်းမာရေးကျမ်းမာကျင်းကြီးလည်းတပါးပေါ့နော်ကျမ်းမာရေးအရေးကြီးဆုံးမလို့ခရီးဆိုင်ကြပါမတ်စတာပါလက်ဆေးပါပေါ့နော်ဒါကြီးလည်းအားလုံးခဏခဏပညာပေးလေလားမျိုးတည်နေတော့ပါဒါပေမဲ့အဲဒီချိန်မှာတော့အသက်ကိုညာဆောင်တာပေါ့နော်ကိုပဲကိုကဲမှာဖြစ်တဲ့အတွက်အဲဒီကိုဗစ်ကြီးပြီးွားလို့ရှင်အားလုံးပြီးတော့ရွှေနဲ့ပြန်ဆုံကျင်ပါတယ်လို့ပြီးလို့ရှင်လည်းအားလုံးလည်းကျန်းမာချမ်းသာကြပါစေပြီးရင်အဲတို့ဒီပညာလေးထွက်လာရင်လည်းအားပေးကြပါအောင်လို့